Coronavirus ကိုအားလုံးတူတူကာကွယ်ရအောင်နော်။အိမ်တွင်းမှာပဲနေပါ။အိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါ။အာဟာရပြည့်ဝတဲ့အစားအသောက်များကိုစားပါ။နေ့စဉ်တောက်ပါ။အာဟာရပြည့်ဝမှ Fito Covid-19 ရောဂါကူးစက်ခံရပြီးတော့သက်သာပြောက်ကင်းသွားသူတဦးစီကထွက်ရှိတဲ့ကိုခန့်အားစနစ်ဟာလတော်ကြအောင်ထိသက်တမ်းကျန်ရှိနေတဲ့ကြောင့်သုတေသနစစ်တမ်းတွေကဖော်ပြခဲ့ပါတယ်။ကွဲပြားတဲ့သုတေသနပြုလုပ်မှု၃ခုကိုခြုံငုံသုံးသပ်ထားတဲ့အစီရင်ခံစာအရအများစုလုံးမသတ်မှတ်နိုင်ပေမဲ့အချို့အစားအတော်များပြားတဲ့ COVID-19 လူနာဟောင်းတွေမှာကိုခန့်အားစနစ်ကလနဲ့ချီပြီးတော့ဆက်လက်တည်တံ့နေတယ်လို့ဆိုပါတယ်။တရောင်းနဲ့တရောင်းကိုခန့်အားစနစ်ထုတ်လုပ်တဲ့ကာလအပိုင်းခြားကတော့မတူညီကြပါဘူး။ပြီးတော့ကိုခန့်အားထုတ်လုပ်ပေးနိုင်တဲ့သက်တမ်းကျော်လွန်သွားရင်တော့ဒုတိယအကြိမ်ယောဂကူးစက်ခါနိုင်တဲ့ဆိုတဲ့အထိပ္ပယ်မျိုးယူဆနိုင်ပါတယ်။အမေရိကန်နိုင်ငံအရီဇိုနာပြည်နယ်မှာပြုလုပ်တဲ့သုတေသနစစ်တမ်းမှာတော့ယောဂကူးစက်ခံရမှုသူတော်တော်များများဟာနောက်ထပ်9လ8လလောက်ကြာတဲ့အထိကိုခန့်အားစနစ် Antibody တွေထွက်ရှိနေတာကိုတွေ့ရှိရပါတယ်။လူခန္ဓာကိုယ်ဟာ COVID-19 ယောဂဖြစ်ပွားစေတဲ့ SARS-CoV-2 ကိုရိုနာဗိုင်းရပ်စ်ကိုထောက်လန်းသိရှိပြီးပြင်းပြအားဖြင့်9လနဲ့9လကြာကာလလောက်ထိကိုခန့်အားစနစ် Antibody ထုတ်ပေးနိုင်တယ်လို့သုံးသပ်ကြောင်းသုတေသီတွေက Immunity ဆေးပညာဂျာနယ်မှာဖော်ပြထားပါတယ်။ရှားပါတဲ့အခြေအနေဖြစ်နေတဲ့တချို့လူနာဟောင်းတွေရဲ့ antibody ထုတ်လုပ်မှုတက်တန်းကတော့တိုးထောင်နေရမျိုးဖြစ်နိုင်ပါတယ်။တကယ်လို့ကာကွယ်ဆေးတီထွင်နိုင်ခဲ့တဲ့ဆိုရင်တော့ဆေးရအာနိသင်တက်တန်းကနှစ်တွေအကြာကြီးကြာရှည်ခံမလားဆိုတာကိုလည်းပညာရှင်တွေကမှအမြင့်ကွဲပြားမှုတွေရှိနေကြောင်းသိရပါတယ်။